အိမ်တွေကိုဘာမပြောညာမပြောနဲ့ဘူရိုဇာနဲ့ထိုးခံရတာတွေတို့အိမ်ပေါ်ကနေတော့ဘာမှယူလို့မရပဲနဲ့ဆင်းပေးလိုက်ရတာလို့ဘာလို့လူမဆန်စွာရက်ဆက်တဲ့စကားစာရဲ့လောက်ရတွေကိုမြင်ရတော့လေအဲ့လိုလူတွေအတွက်အရန်ကိုချင်းနဲ့စာပါရဲ့အရန်လဲတနာမိပါတယ်သူတို့ကိုလည်းကျွန်တော်နိုင်ငံကြီးကိုမင်းအောင်လိုင်းတို့တစားစီဖြက်စီးနေတာဘလာဆိုင်ရဲ့တရက်ကိုစာဦးထည့်ရဆွဲထုတ်ပြီးတော့တစားစီဆွဲဖြုတ်သလိုဆွဲဆုပ်သလိုတစားစီဆွဲဖဲ့နေတာပေါ့ဗျာအဲ့လိုမျိုးပေါ့နော်မြင်ရတွေ့ရတာအယံကိုအယံကိုစိတ်မကောင်းဖြစ်မိပါတယ်အဲ့လိုဟာလို့အဆင်ပြေကြမ်းမပါစေလို့လည်းဆုတောင်းပေးပါတယ်အားလုံးလည်းဒီလိုမြင်ကွင်းမျိုးတွေကိုလည်းကျွန်တော်တို့နောက်မမြင်ရှင်တော့ပါဘူးခင်ဗျဟိုမမြင်ရအောင်လဲမမြင်ရအောင်လဲစူးစမ်းနေကြပါလေနောက်ပိုင်းဆိုလို့ရှိရင်မြင်ရတော့မဟုတ်ပါဘူးဒီလိုမြင်ကွင်းမျိုးတွေကျွန်တော်တို့ပြည်သူတွေလက်ထဲကိုပြည်သူအာဏာပြန်လည်ရပြီလို့ Federal Democracy ပြည်တော်စုကြီးကိုတည်ဆောက်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမြင်ကွင်းမျိုးတွေမြင်ရတော့မှာမဟုတ်ပါဘူးအခုဒီလိုချိန်မှာတော့ဟိုအဲ့လိုမျိုးအဖြစ်ခံရတဲ့လူတွေအတွက်တော်တော်လေးကိုစိတ်မကောင်းဖြစ်မိပါတယ်အားလုံးလည်းဝိုင်းဝန်းပြီးတော့စူးစမ်းနေပါတယ်အထူးသဖြင့် NUG အစိုးရပေါ့နော်ကျွန်တော်တို့ရဲ့တောက်ဦးဒေါ်လာရေးတောက်ဦးကနေပြီးတော့ခေါင်းဆောင်ပေးနေတဲ့ NUG အစိုးရရဲ့လှုပ်ဆောင်ချက်ကြီးအောက်မှာအားလုံးရှောက်လန်းနေကြတဲ့ပြည်သူတွေပြည်သားတွေ PDF တွေ EAO တွေအားလုံးကလည်းတူညီစွာရှောက်လန်းနေကြပါတယ်မကြခင်လဲကျွန်တော်တို့တွေအောင်ပွဲကိုစခုနိုင်ဖို့အချိန်နေအချိန်ခါလဲကြာရောက်တော့မှာပါပြည်သူတွေဒီကြားထဲမှာဒီလိုလေးတွေမြင်ရတာလေးကြတော့လေကျွန်တော်တို့အနေနဲ့စိတ်ကောင်းပါအောင်ခင်ဗျအရန်ကိုဝန်းနေမိပါတယ်ပြည်သူတွေအတွက်လဲလူကြုံများဖြစ်မိပါတယ်အဲ့တော့နိုင်ငံတွင်းမှာရှိတဲ့ပြည်သူတွေအားလုံးအနေနဲ့လဲဒီလိုအဖြစ်ပြုအဖြစ်ဆိုးကြီးတွေကိုနောက်ထပ်မကြုံကျင်ကြတော့ဘူးဆိုတာအားလုံးရဲ့ရှင်ထဲမှာရှိနေကြမှာပါဒီလိုအဖြစ်မျိုးကြီးမဆုံကျင်ကြဘူးဆိုရင်တော့လူတိုင်းရှင်ထဲမှာရှိနေကြမှာပါကျွန်တော်တို့ဒီလူတွေရဲ့စိတ်တွေကိုမှန်းဆကြည့်မြင်ရပါတယ်ခင်ဗျာလူရဲ့စိတ်တွေကိုတွေးတောကြည့်ရင်လည်းကျွန်တော်တို့မြင်ရပါတယ်ဗျာဒီအတွက်လည်းဟိုအားလုံးကလည်းဝိုင်းဝန်းပြီးတော့ကုညီနေကြတယ်ဆိုတာကိုမြန်မာနိုင်ငံတွင်းကပြည်သူတွေယုံကြည်ပေးကြပါပြည်ပလူတွေကိုလည်းဟိုတလွဲတွေမထင်ကြပါနဲ့ကျွန်တော်တို့တွေပြည်သူတွေလှူထားတဲ့ငွေတွေပြည်သူတွေရှိရရတဲ့ပတ်စံတွေနဲ့ကျွန်တော်တို့ NUG အစိုးရဘတော်မှအလွယ်သုံးစားမလုပ်ဘူးဆိုတာကိုကျွန်တော်တို့ပြည်သူတွေယုံပေးကြပါအညူကြီးအစိုးရဘက်ကနေရက်တီပေးလို့ရတဲ့လောက်ရက်တီပေးကြပါအညူကြီးအစိုးရပြည်သူငွေကိုဘယ်တော့မှအလွယ်သုံးစားမလုပ်ဆိုတာကျွန်တော်တို့ရဲရဲအာမခံပါတယ်အညူကြီးအစိုးရသာဒီအချိန်မှာမရှိလို့ရှိရင်ကျွန်တော်တို့ရှေ့ရအညူကြီးအစိုးရသာမရက်တီခဲ့ဘူးဆိုလို့ရှိရင်88ကိုကြုံခဲ့တဲ့လူတွေကိုလက်တော့ပြီးတော့မေးကြည့်ပါ88ကိုရင်ဆိုင်ခဲ့တဲ့လူတွေကိုလက်တော့ပြီးမေးကြည့်ပါဒီနေ့ဒီအချိန်ခါမှာ NUG အစိုးရသာမရှိခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံကြီးစစ်ဖနာအောက်ကိုငြိမ်ဝှက်ပြပြားစွာနဲ့အချိန်တိုတွင်းမှာပြပြဝှက်ပြီးရောက်သွားမှာအချိန်ဒီဒီထက်ဆိုးသွားမယ်ဆိုတာကို88ကိုမိခဲ့တဲ့လူတွေကိုလက်တို့ပြီးတော့မေးကြည့်ပါ88မှာပါခဲ့ပြီးတော့ NUG ကိုအပုတ်ချတဲ့လူတွေတော့တော်မမေးနဲ့အဖြေထွက်မှာမဟုတ်ဘူးဒါအတိအကျပဲ88မှာပါဝင်ပြီးလှုပ်ရှားခဲ့တဲ့လူတွေတကယ်ခေါင်းဆောင်တွေတော်မေးကြည့်ပါဒီချိန်ထိ NUG မရက်တည်နိုင်ခဲ့ဘူးဆိုလို့ရှိရင်ဒီချိန်ထိပြည်သူတွေကမရက်တည်ပေးခဲ့ဘူးဆိုလို့ရှိရင်စစ်ဖဏ္ဍအောင်မှာပြပြဝှက်ဖို့ကအချိန်တလပဲသူတို့ယူလိုက်မယ်အချိန်တလအတွင်းမှာကျွန်တော်တို့ပြည်သူတွေစစ်ဖဏ္ဍအောင်ကိုပြပြဝှက်သွားမှာအဲ့ဒါမေးကြည့်လိုက်ပါတမိုင်းကိုမှီခဲ့တဲ့လူတွေ88ကိုတကယ်ထဲထဲဝင်ဝင်အလုပ်လုပ်ခဲ့တဲ့လူတွေကိုမေးကြည့်ပါ88မှာပါခဲ့တယ်ဆိုပြီးတော့လက်တီလက်မောင်းတန်းပြီးတော့ဟစ်ကြွေးနေတဲ့လူတွေရဲ့စကား88မှာပါခဲ့တယ်ဆိုပြီးတော့ NUG ကိုထိုးချနေတဲ့လူတွေရဲ့စကားကိုတော့မယုံပါနဲ့အဲ့ဒါပြည်သူတွေကိုဂျင်းတဲ့နေတာပြည်သူတွေကို NUG နဲ့သွေးခွဲအောင်လုပ်နေတာလူတရမှာ99ယောက်က88ကိုမှီခဲ့တဲ့လူ99ယောက်ကအပြည့်မှန်ပေးပါလိမ့်မယ်
ပြည်သူဘက်မှာယက်တီပေးတဲ့အစိုးရမရှိရင်ကျွန်တော်တို့ပြည်သူတွေနင်းပြဘဝကိုအချိန်တစ်လအတွင်းမှာရောက်သွားဖို့ဟာစစ်တပ်ရဲ့လှုပ်ဆောင်ချက်ကအလွန်လှင့်မြန်ပါတယ်ဒါကြောင့်မို့လို့ပြည်သူတွေရှေ့ကမမရက်ပြီးတော့ပြည်သူတွေရဲ့ထောက်ဖို့လို့ပြည်သူတွေရဲ့ထောက်ပံ့မှုကြောင့်မို့လို့အမှန်တကယ်ယက်တီပေးတဲ့ NUG ကိုလက်စားပါတယ် NUG ကိုလှူထားတဲ့ပြည်သူတွေရဲ့ပတ်စံတွေကိုNUG ရဝင်ကြီးတွေဖြုံပြီးတော့တုံးပြီးတော့နိုင်ငံတကာကိုလှက်ပတ်သွားပါနေပြောတဲ့လူတွေစကားကိုချင့်ချိန်ပြီးတော့ယုံကြပါအဲ့ဒါသွေးခွဲနေတာဒီနေ့ဝါရှင်တန် DC မှာမနေရပါဗျာဒီနေ့လို့ပြောမယ်ဆမ်းမနေရပဲပြောမှာပေါ့ NUG ရုံကဖွင့်ခဲ့နိုင်တယ်ဖွင့်နိုင်ခဲ့တယ်ဂုံယူရမယ်ဒီလိုရုံကဖွင့်နိုင်ခြင်းအဖြစ်နိုင်ငံတကာနဲ့ဆက်ဆံရေးမှာအများကြီးအရင်ကထက်အစပေါင်းများစွာပို့ပြီးတော့ NUG အလုပ်လုပ်နိုင်စွမ်းကိုပို့လုပ်နိုင်လိမ့်မယ်ဒါကိုဂုံယူရမှာကျွန်တော်တို့ဒါကိုဂုံမယူဘဲနဲ့ဘာလို့ one day ပက်လက်တွေဖြစ်ပြီးတော့ NUG ကိုစော်ကားချင်ကြလဲဆိုတာကျွန်တော်တို့စဉ်းစားမရဘူးဒီရုံကနေငါကဒီရုံးကန်းတွေအတွက်ကုန်ကြစေပြည်သူတွေ NUG ကိုလှူထားတဲ့ project တွေပြည်သူတွေ NUG ကိုပေးထားတဲ့ပတ်စံတွေပြည်သူတွေ NUG ကိုထောက်ပံ့ထားတဲ့ဝင်ငွေတွေတဲရနေပြီးတော့တပြားတစ်ချက်မှမတုံးဘဲနဲ့အမေရိကန်နိုင်ငံမှာရှိတဲ့ Washington DC ပတ်ဝန်းကျင်မှာရှိတဲ့မြန်မာ community မြန်မာနိုင်ငံမှာမွေးဖွားပြီးတော့အမေရိကန်ရောက်တဲ့မြန်မာလူမျိုးတွေကဝိုင်းဝန်းပြီးတော့ထောက်ပံ့ပြီးတော့ဒီရုံးခန်းကြီးဖြစ်လာအောင်ကုညီဆောက်ရှောက်ပေးနေတာပြည်သူတွေ NUG ကိုလှူထားတဲ့ငွေကြေးတွေပြည်သူတွေ NUG အတွက်လှုပ်ဆောင်ပေးထားတဲ့ project တွေကငွေတပြားမှမပါဘူးအဲ့ဒီတဲ့ရှင်းတဲ့စရင်ရှင်းတန်းရှိသေးလားဘာလို့ထတ်တိကျင်သေးလို့ NUG ကိုဒီလောက်တော့စော်ကားနေကြတာလဲပြည်သူတွေငွေကိုအမေရိကန်နိုင်ငံမှာရှိတဲ့ရဲရဲတောက်ရဲရဲညီယနေ့ထက်ထိတဒတ်တအားလုပ်နေတဲ့ပြည်သူတွေကလည်းအဲ့ဒီငွေကိုပြည်သူတွေလှူဒန်းထားတဲ့ငွေကိုအလွဲသုံးစားပြုခွင့်ဘသူမှပေးမှာလည်းမဟုတ်ဘူးဘသူကားမှလည်းအလွဲသုံးစားမလုပ်ခဲ့ဘူးမြန်မာပြည်အတွက်ပဲမျက်နှာမူပြီးတော့မြန်မာနိုင်ငံသားတွေရဲ့ရင်ဘတ်ထဲကို NUG ဥဆောင်ပြီး NUG အောက်က NUG အနောက်ကလိုက်နေပြည်သူတွေလှုပ်ဆောင်ပေးနေပါတယ်ဆိုတဲ့အရာကိုပဲပြသချင်တာအလုံးပူပေါင်းပြီးတော့မိသူကမှဒီငွေကြေးတွေကိုတုံးဆွဲနေတာတယောက်မှမရှိခဲ့ဘူးအဲတုံးဆွဲလို့မရအောင်လဲမြန်မာ community အတိုင်းဝိုင်းမှာစောင့်ကြည့်နေတဲ့လူတွေကဒုနဲ့ဒေးရှိတယ်လှုပ်လို့မရဘူးအန်ယူဂျီဖွဲ့စည်းထားတာသူ့သဘောတဘာဝအတိုင်းဖွဲ့လို့မရဘူးပြည်သူတွေမပါဘဲနဲ့ပြည်သူတွေမထောက်ခံဘဲနဲ့ပြည်သူတွေမပါဝင်ဘဲနဲ့ကိုဒီအဖွဲ့အစည်းကိုဖွဲ့စည်းလို့မရဘူး NUG ကိုကျွန်တော်တို့ကကုမ္ပဏီတစ်ခုအနေနဲ့သတ်မှတ်ထားတာမဟုတ်ဘူး NUG ကိုကျွန်တော်တို့ကအစိုးရအနေနဲ့သတ်မှတ်ထားတာကျွန်တော်တို့သတ်မှတ်ထားတဲ့အစိုးရကိုကျွန်တော်တို့အမြဲတမ်းစောင့်ကြည့်ရတယ်ငါတို့အစိုးရဘာကြီးလိုအပ်နေတယ်လဲငါတို့အစိုးရဘာတွေမှားနေတယ်လဲငါတို့အစိုးရဘာတွေလုပ်ပေးရင်ကောင်းမလဲအမြဲတမ်းစောင့်ကြည့်နေတဲ့အဖွဲ့ကနေရာတိုင်းမှာရှိရဲ့အဲ့ဒါအမှန်တရားတွေမှန်သောစကားတွေ NUG အပြစ်ပုံချမယ် NUG ကိုထိုးချမယ် NUG ကိုဖောင်းနေထုမယ်ဆိုလို့ရှိရင်မျက်စိတဆုံးအရင်ကြည့်ပါသူများမျက်ခုံးဝေးပေါ်တက်ပြီးစဉ်းညံမလျှောက်နဲ့မျက်စိတစ်စုံကိုကြည့်ပါ
အဲ့မျက်စိတဆုံးကြည့်ပြီးမှဘာတွေဖြစ်နေတယ်လဲဆိုတာပြောပါအန်ယူဂျီနဲ့တပ်ပါတီနဲ့ဂျာမာဖြစ်နေတဲ့ပြဿနာကြီးအများကြီးရှိတယ်အန်ယူဂျီကိုကာကွယ်နေတဲ့ပြည်သူတွေနဲ့တပ်ပါတီတဲ့ဂျာထဲမှာဖြစ်နေတဲ့ပြဿနာကြီးအများကြီးရှိတယ်ကျွန်တော်တို့အနေနဲ့ကတော့အန်ယူဂျီကိုကာကွယ်ရမယ်အညူကျူစောင့်ရှောက်ရမယ်အညူကျူကုညီရမယ်မင်းတို့ကတစ်ဖက်ပိတ်တွေပါတစ်ဖက်ပိတ်တွေပါလာမပြောနဲ့ပိတ်တယ်ပိတ်ကိုပိတ်တာတစ်ဖက်ကိုပိတ်တာဘာဖြစ်လို့တစ်ဖက်ပိတ်တာလဲမင်းအောင်လည်းကိုတော်လန်ခြင်းလို့တစ်ဖက်ပိတ်နေတာကြံတဲ့လူကိုတော်လန်ဖို့မဟုတ်ဘူးမင်းအောင်လည်းဆိုတဲ့အောက်တန်းစားကောင်ကိုဒီညမာမြေပေါ်ကနေပြီးတော့အုတ်ချုပ်ခွင့်မရအောင်တော်လန်ဂျင်လို့ကိုအန်ယူဂျီဘက်ကနေတစ်ဖက်ပိတ်နေတာအန်ယူဂျီကိုထိုးချလာတဲ့ကောင်တွေထိုးချလာတဲ့ကောင်မတွေအန်ယူဂျီကိုထိုးချဖို့ကြိုးစားနေတဲ့လူတွေကိုကျွန်တော်တို့ကာကွယ်နေတာဘာဖြစ်လို့လဲကျွန်တော်တို့မှအားကိုးစရာဆိုလို့အန်ယူဂျီပဲရှိတယ်နိုင်ငံတကာတန်တမာရေးမှာလှုပ်ဆောင်နေတာဆိုလို့ NUG ပဲရှိတယ်။ဒါကို NUG ကလူဝင်ကြီးတွေကသူတို့အလုပ်သူတို့လုပ်နေတဲ့နိုင်ငံတကာနဲ့ပတ်သက်ပြီးတော့ NUG ကဝင်ကြီးတွေကတော်ရကနေတကာမြန်မာပြည်ပြန်ပြီးတော့သွားမှလာ။ဒေါက်တာဆာဆာချီးပြည်နယ်သွားပြီးတော့လက်တီလက်မောင်တန်းပြီးသွားလှုပ်ရမှလာ။ဒေါ်စင်မအောင်ရန်ကုန်မြို့လယ်ကစူးလေခမ်းမကြီးပြည်သူခမ်းမရှိမှာသုလေဇေဒီရှိမှာသုလေဖျားလမ်းမကြီးကိုတက်ပြီးတော့ပြည်သူတွေကိုစီရင်ရေးဆင်းပေးရမှာလားခမရတို့စဉ်းစားပြီးတော့ပြောကြသမှာအချိန်နဲ့အမရွေးဒီနေ့ဒီချိန်ဒီကာလဆိုတာမြန်မာနိုင်ငံထွဲမှာအောက်တန်းကြတဲ့မင်းအောင်လည်းမွေးထားတဲ့ခွေးတွေကနေရအနှံ့မှာရှိရယ်အောက်တန်းကြမင်းအောင်လည်းမွေးထားတဲ့တလန်တွေကနေရာတကာတိုင်းမှာရှိရမြန်မာပြည်နေရာအနှံ့မှာအိမ်ကျူအိမ်ကြားချောင်းကျူချောင်းကြားမြောင်းကျူမြောင်းကြားမှာအစမင်းအောင်လည်းမွေးရတဲ့ခွေးတွေအကုန်ရှိတယ်ဒီလောက်ခွေးတွေပေါ်များတဲ့နေရာတွေကြားတဲ့ဦးဒေါက်တာဆာဆာတို့ဒေါ်စင်မအောင်တို့ဒေါက်တာဇော်ဝေဆိုးတို့ဥယျာဉ်မွန်တို့ကနေပြီးတော့မြေပြင်ဆင်းပြီးတော့သွားလှုပ်ရှားပေးရမှာလားစင်စားပြီးတော့ပြောကြပါဦးစင်စင်စားစားလဲတွေးခေါ်ကြပါဦးဘာဖြစ်လို့ NUG ကိုခင်ဗျားတို့ဒီလောက်ဒီမုန်းနေကြတာလဲတပ်ပါဒီရော NUG ကိုထောက်ခံတဲ့လူရောဒီတော်လန်ရေးကြီးကထွက်သွားခိုင်းရအောင်ကျွန်တော်တို့ဒီမှာထွက်နိုင်ဘူးNUG ကိုထောက်ခံတဲ့ကျွန်တော်တို့ဒီတော်လန်ရေးကြီးကနေထွက်သွားဖို့လုံးဝမရှိဘူးထွက်သွားရလည်းမလို့ထွက်သွားရမှာကျွန်တော်တို့မဟုတ်ဘူးတပ်ပါတီနဲ့တပ်ပါတီကိုထောက်ခံတဲ့လူတွေထွက်သွားရမှာတပ်ပါတီနဲ့အပေါင်းအသင်းလုပ်နေတဲ့လူတွေထွက်သွားရမှာကျွန်တော်တို့ NUG ကိုကာကွယ်တဲ့ကျွန်တော်တို့တွေဒီတော်လန်ရေးကြီးကထွက်သွားရမှာမဟုတ်ဘူးဒီတော်လန်ရေးကြီးမပြီးမဆုံးမချင်းကိုကျွန်တော်တို့ကပါဝင်ပေးရအောင်မှာကုညီပေးရအောင်မှာအန်ယူဂျီဘက်ကနေဝိုင်းရံပေးရအောင်မှာအဲ့ဒါအဖြေပဲအန်ယူဂျီကိုထောက်ခံတဲ့လူတွေထွက်သွားခိုင်းမှုစကားကိုနောက်ထပ်ဘယ်တော့မှမပြောပါနဲ့လက်မခံတီးမခံနိုင်ဘူးမကျေနဲ့မင်းတို့ထွက်သွားငါတို့ထွက်เสียအကြောင်းမရှိဘူးပေါ်တင်ပြောတာမကျေနဲ့မင်းတို့ထွက်သွားလိုက်ငါတို့တော်လန်ရေးပြရမောင်းမထုတ်နဲ့တော်လန်ရေးပြငါတို့ထွက်သွားတဲ့အကြောင်းရှိဘူးဒီတော်လန်ရေးမပြီးမဆုံးမချင်းအန်ယူဂျီကိုငါတို့ဝိုင်းရံနေအောင်မှာအန်ယူဂျီဘက်ကငါတို့ထောက်ခံနေအောင်မှာအန်ယူဂျီကိုငါတို့ပန့်ပိုးနေအောင်မှာဒါအဖြစ်ပဲငါတို့ထွက်သွားခိုင်းမှုစကားနောက်ထပ်ဘယ်တော့မှထပ်မပြောနဲ့သိမခံနိုင်ဘူးတိခံစရာအကြောင်းလည်းမရှိဘူးဘယ်နဲ့ကွာမြတော်လန်ရေးကိုလုံနေရဲ့လူတော်လန်ရေးကနေထွက်သွားပါလို့ပြောတဲ့စကားတော်တော်မိုက်ရိုင်းသွားပြီမပြောတင်တဲ့စကားတွေ
အညူကြီးမရှိလို့မရဘူးဒီချိန်မှာဒီနေ့တန်ရေးတက်မှတ်ရေးနဲ့အညူကြီးတွားနေတဲ့လမ်းကြောင်းခီးစဉ်နေမှာအရင်ကအညူကြီးနဲ့တွားတွေ့ခဲ့တဲ့နိုင်ငံတွေလွတ်တော်အမတ်တွေနိုင်ငံအသီးသီးရခေါင်းဆောင်တွေသူတို့နဲ့မတွေ့ပါနဲ့လို့အမြဲတမ်းသူတို့တွေမှားကြခဲ့တယ်တွေ့တွားတွေ့ရဲ့ဝင်ကြီးအားလုံးဒီနေ့ဒီချိန်မှာအဲ့ဒီအတွေ့ခံရတဲ့လွတ်တော်အမတ်တွေဝင်ကြီးတွေကိုကိုယ်တိုင်ကဟိုကငါတို့နဲ့တွေ့ခဲ့ပါတယ်လို့ကဘာကိုကြေညာခွင့်ပေးထားပြီအဲ့ဒါအန်ယူဂျီကိုသူတို့ထောက်ခံသလားမထောက်ခံသလားမင်းတို့ခေါင်းရှိရင်စဉ်းစားနားလည်လားအန်ယူဂျီကိုအမေရိကန်အစိုးရကအင်ဂျူရိုကနေပြီးတော့ထောက်ခံပါတယ်လို့ကြေညာမှထောက်ခံတယ်လို့ခေါ်တာမဟုတ်ဘူးအင်္ဂလန်နန်းတော်ကြီးထရားနေပြီးတော့အန်ယူဂျီကိုထောက်ခံပါတယ်လို့ပြောမှထောက်ခံတယ်လို့ဆိုနိုင်တာမဟုတ်ဘူးတန်ရေးတမန်ရေးမှသူတို့လက်ခံတွေ့ဆုံဖြေကြားညီနိုင်လို့ရတယ်ဆိုတာဒါတောက်ခံမှုပဲအဲ့ဒါတွေကိုနားလည်အောင်ကြိုးစားအဲ့ဒါအဓိကအချက်တွေတန်ရေးတမန်ရေးမှာဒါကြောင့်မို့လို့ပြောနေတာအန်ယူဂျီဒီတော်လန်ရေးမှာမရှိလို့မဖြစ်ဘူးဒီတော်လန်ရေးမှာအန်ယူဂျီကိုဝိုင်းရနေတဲ့လူတွေလည်းမရှိလို့မဖြစ်ဘူးအဲ့တော့ဒီအန်ယူဂျီဝိုင်းရနေတဲ့လူတွေကိုဒီတော်လန်ရေးကထွက်သွားပါလို့စကားလာမပြောနဲ့မင်းထွက်သွားလည်းမကြည့်နိုင်ငါတို့ထွက်သွားကြအကြောင်းရှိစကားကုန်မယ်ဒီထက်ပို့ပြီးစကားမင်းတို့မပြောခြင်းယောက်ျားတွေယောက်ျားစကားပြောကြပေါ့ဘာဖြစ်တာလဲအန်ယူဂျီမင်းတို့မကြိုက်တာလားအန်ယူဂျီထောက်ခံတဲ့လူကိုမကြိုက်တယ်လို့ပြောတာကအညူကြီးကိုမကြိုက်တာနဲ့အတူတူပဲဒါဆိုဘာဖြစ်လို့လိုင်းကိုတက်ပြီးတော့တော်လိုင်းစကားကြီးပြောနေကြပြီးတာလဲမပြောပါနဲ့တော့လားနားကြီးလည်းညီတော့အာယုံတွေနောက်တော့အညူကြီးဒီနေ့ထိဒီသူ့ငွေကိုတပြားတစ်ချက်မှမစားခဲ့ဘူးတပြားတစ်ချက်မှအလွယ်သုံးစားမလုပ်ခဲ့ဘူးအညူကြီးပြည်သူတွေလှူထားတဲ့ငွေတွေကိုအလွဲသုံးစားလှုပ်ချင်တယ်လို့လှုပ်ပြီးကဘာပတ်နေတယ်လို့ပြောတဲ့လူတွေခမားတို့အန်ယူဂျီကိုဘလောက်များထောက်ပံ့ခဲ့လို့ဒီစကားကြီးပြောနေရတာလေကျွန်တော်တို့တွေထောက်ပံ့ခဲ့တယ်သူတို့အဆင်ပြေတယ်လို့လူရမှာသုံးပါစီဆိုပြီးတော့စေတနာတရာတအားနဲ့ကြည်ကြည်ဖြူဖြူနဲ့ကိုအန်ယူဂျီကိုပေးအပ်ခဲ့တာပေးဆက်ခဲ့တာကူညီခဲ့တာထောက်ပံ့ခဲ့တာအန်ယူဂျီဘာလုပ်လုပ်ပြည်သူတွေကြည်ဖြူတယ်ဒါပေမဲ့အန်ယူဂျီမလုပ်ခဲ့ဘူးအဲ့လိုမျိုးအန်ယူဂျီမလုပ်ခဲ့ဘူးဒီအလုပ်တွေကိုအလွဲသုံးစားအန်ယူဂျီမလုပ်ခဲ့ဘူးဘယ်ဝန်ကြီးမှမလုပ်ခဲ့ဘူးအန်ယူဂျီပဲသွားပြည်သူကိုအမြဲတမ်းချပြတယ်ဒေါက်တာဇော်ဝေဆိုတဲ့ဒေါခင်မမမျိုးအင်္ဂလန်သွားတယ်သူတို့အမြဲတမ်းချပြတယ်အင်္ဂလန်ရောက်ရင်အင်္ဂလန်မှာရှိတဲ့မြန်မာပြည်သူပြည်သားတွေနဲ့တွေ့တယ်ဆွေးနွေးတယ်တိုင်ပင်တယ်ညှိနှိုင်းတယ်ပြောပြတယ်သူတို့ဘာတွေဆောင်ရွက်ခဲ့ပြီးပြီသူတို့ဘာတွေပြောခဲ့ပြီးပြီအကုန်ရှင်းပြတယ်ဒါသူတို့တွားတဲ့လမ်းစဉ်လေလीသူတို့ခြားပြတယ်သူတို့ပြောပြတယ်လीဒါကိုဒီထက်ပို့ပြီးတော့ဗာတိကျင်သေးလေအဲခြားပြတဲ့အချိန်တော့ခမားတို့ညားမတောင်းပဲနဲ့ဘယ်နာသွားပြီးတော့ဗာလုံနေကြတယ်လေစာရီမဖတ်ကြဘူးလားစာမတတ်တာလားတတိရင်မကြည့်ဘူးလားနားမရှိဘူးလားမျက်စိမပါတာလားလေ့လာပါသုံးသပ်ပါဆုံးဖြတ်ပါပြီးတော့မှဝေဖန်ပါမလေးလာမတုံတက်မဆုံးဖြတ်ပဲနဲ့ဇွတ်တင်းကြီးမျက်စိမှိတ်ပြီးတော့ပြောနေကြတာတွေကဒီတော်လန်ရေးကိုပြည်သူတွေကြားထဲမှာ
ဝေဝါးစေတယ်အတွေးတွေမှားစေတယ်တော်လံရေးကြီးကိုနှောက်နှေးစေတယ်ဘသူမဆိုမြန်မာနိုင်ငံတွေကလူတွေကအဓိကပေါ့လေဒီတော်လံရေးကြီးကိုအမြန်ပြီးကျင်တာ